အမတ်တိန်ဆိုသူကဘင်းရာဇဒရိတ်ကိုခါစားပြီးထူးချော့ထမြက်တဲ့အမတ်တိရဲကတယောက်ဖြစ်ပါတယ်။အမတ်တိန်မနီရိုဆိုပြီးလဲထင်ရှားပါတယ်။အမတ်တိန်ဆိုတာကနေကဲသူထွန်းလင်းပြီးတော့မနီရိုဆိုတာကတော့ဗရမယာရေသနာနဲ့တူတယ်လို့အဓိပ္ပာယ်ရပါတယ်။ဟန်နာရီဘင်းရာဇဒရိတ်ကမြမဘရင်မင်းကောင်နဲ့အပြိုင်မွန်မြမ240စပွဲကိုဆင်နွှဲခဲ့သူဖြစ်ပါတယ်။ရာဇဒရိတ်ဒီလောက်နှစ်တည်းကြာရှည်အောင်ဖုန်တကူကြီးခဲ့တာကတော့သူကိုယ်တော်တိုင်လဲတော်တယ်လို့သူပိုင်ဆိုင်တဲ့သူရဲကောင်းတွေရဲ့ပံ့ပိုးမှုဆွမ်းဆောင်မှုကြောင့်လည်းဖြစ်ပါရည်။ရာဇာဒရစ်စီမှာမင်းကန်စီ၊တမိန်ပြတ်စ၊အမတ်တိန်၊လက်ကုံးအိမ်၊ဥပါကောင်းနဲ့အမိုဒရာစသည်တို့ပြင်ထူးချွန်ထမြက်တဲ့တခြားမဲ့သူရဲကောင်းများစွာကိုလည်းပိုင်ဆိုင်ထားသူဖြစ်ပါရည်။နန်းတပွဲညီလာခံမှာရာဇာဒရစ်ကငါးဤမျက်စိနှလုံးနဲ့ညာဆိုးဝင်ခဲ့သည်ကတစ်ဖက်ကထွက်သွားပြီးကျန်တစ်ဖက်ကမထွက်သေးလို့မိန့်တော်မူပါရည်။ဒီခဏအတွင်းမှာအမတ်တိန်ကပစစ်တုပ်ထိုင်ပြီးရွှေနှန်းရှင်မင်းဒီကတပားသူမဟုတ်ကျွန်ုပ်အားဆလိုချင်းဖြစ်ကြောင်းကျွန်ုပ်သိပါသည်အရှင်မင်းသားသည်တကုံမရှိစဉ်တခြားမူမတ်တွေကကိုယ်စလဲများလွတ်ကြသည်စာအဖြစ်အကြံစီများကို၎င်းအကြောင်းရာများကို၎င်းမပြတ်ပင်ပို့ကြသည်ကျွန်ုပ်မူကအရှင်သားတော်နှင့်ဆက်သွယ်မှုမပြုခဲ့သည်ကတစ်ချက်တခြားတစ်ချက်ကအရှင်သားတော်သည်ဘကုံးမြို့ကိုဝင်စဉ်ကကျွန်ုပ်သည်မြို့တကားတစ်ဖက်ကိုသာဖွင့်ပေးခဲ့သည်ရှင်တို့ဖြစ်သောကြောင့်ကျွန်ုပ်ကိုမြင်၍မျက်စိတစ်ဖက်တွင်ညှောက်မထွက်သည်လို့အရှင်မင်းကြီးမိန်ကြားတော်မူကြောင်းကိုကျွန်ုပ်သိပါသည်လို့ပြောတော့ရာဇာဒရက်ကအမတ်တိန်နေအပြည့်ဒီများရှိသည်ကိုနင်းသည်ပြီးဖြစ်၍ဘလို့နှင့်အာငါစင်ရမည်နီငါအာမြို့ရင်းတို့နေဝင်ခွင့်မပေးလို့ငါမှာဘူချင်းအင်းအားများ၏သာနင်းကတကားတစ်ဖက်ဖွင့်မေးသည်ငါပေါ်ပါနေခဲ့မူကတကားကိုတစ်ချက်များနှင့်ဖွင့်ပေးမည်မဟုတ်နေပြင်းနဲ့မယူးမပြည့်အတူတူလို့ဒေါသနဲ့မိမာရီအမတ်တိန်လည်းသုံးချိန်များဥခိုက်ပြီးတော့ရှောက်ပြန်ပါရီကျွန်ုပ်၏အပြည့်နဲ့အတွက်တက်လျင်သေးရပါမည်ချမ်းသာပြီးကရှင်ရမည်ပင်စင်စစ်တော်ကကျွန်ုပ်သည်ခမင်းတော်စင်ဖြူရှင်၏တစ္ဆာကံရွှေဖော်အားတော်အောက်ကကြုံကြည်ဖြစ်ပေသည်စင်ဖြူရှင်၏ရန်သူဖြစ်ပါကညီသူကိုမဆိုကျွန်ုပ်အသက်ပေး၍တိုက်ခတ်ရမည်လို့တစ္ဆာဆိုထားပါသည်အရှင်သားတော်သည်တကုံမခြားနာစင်ကစင်ပြူရှင်အမိမရှိ၍မင်းသားနှင့်ကျွန်ုပ်ဆက်သွယ်ခွင့်မရှိပါအရှင်သားတော်သည်ဘကုံးမြို့တွင်ကိုဝင်တော်မူစဉ်ကကျွန်ုပ်ရဲ့သခင်စင်ပြူရှင်ဗညာဥတာလျင်ရာဇပလင်ထက်မှပဂရိရှိခဲ့မူကအရှင်သားကိုကျွန်ုပ်ဝင်ခွင့်ပြုမည်မဟုတ်ဘဲအသက်ပေးလျက်ခံတိုင်းမည်ပင်သို့သောစင်ပြူရှင်နန်သည်ရုပ်ကိုခွာခဲ့ပြီဖြစ်၍စင်ပြူရှင်ရုံလောင်းကိုဆောက်ရှောက်သောအဖြစ်တကားရဲ့တရက်ကိုသာဖွင့်ပေးခြင်းဖြစ်ပါသည်စင်ပြူရှင်ဤနန်းနဲ့ယုံတစ်ပါးစလုံးမရှိခဲ့တော့မင်းသားအားတကားရွက်နှစ်ရွက်စလုံးကိုဖွင့်ပေးခဲ့ပေမည်ယခုအရှင်မင်းသားသည်မင်းဖြစ်၍ကျွန်ုပ်တို့၏အသက်သခင်ဖြစ်ပြီးသခင်၏တစ္ဆာတော်ကိုခံနာသည်အကယ်၍ရန်သူတစ်ပါးကအရှင်သားကိုပုံစားခဲ့သည်ရှိသောကျွန်ုပ်သည်ထိုတပုံနှင့်ဆက်သွယ်၍လက်ဆောင်ပစ္စည်းပေးခြင်းအကြံစီပေးခြင်းတပုံဘက်ဝန်စားကအရှင်မင်းသားကိုမဆောက်ရှောက်ပါကကြံရက်ထားတဲ့ကျွန်ုပ်၏တစ္ဆာမပြတ်ချေလောအပင်နှန်းကိုမဆန်ရသလုံးကျွန်ုပ်သည်အရှင်သခင်တစ္ဆာတော်ကိုမတိမ်မဆောင်မသွေးမဖယ်စေဘဲဖြောင့်မတ်မှန်ကန်စွာစောင့်ခဲ့သည့်ကြုံကောင်းဖြစ်တာကြောင့်အမတ်တိန်ဆိုသောဘွဲ့အမည်နှင့်တန်လျင်မြုပ်ကိုစားစေခဲ့သည်မဟုတ်လောယခုအရှင်သားတော်မင်းဖြစ်ပြန်လျင်လေကျွန်ုပ်သည်စင်မြူရှင်ခမဲတော်အားတစ္ဆာစောင့်ခဲ့သလိုအရှင်သားတော်ကိုလည်းမပြတ်စောင့်ရှောက်ရပေမည်အကယ်၍ရန်သူတစ်ပါးကအရှင်သားတော်အားပုံစားခဲ့သောကျွန်ုပ်သည်အသက်ပေး၍နိုင်ရောင်တိုက်ခိုက်ပါမည်ကျွန်ုပ်သည်တပုံဘက်သို့ဝင်စားရန်ကနှက်ထီမရှိကျွန်ုပ်သည်ထီးပြုဆောင်မင်းကိုသာတစ္ဆာခံ၍ခါစားမည်ထီးပြုမဆောင်သောတပုံမင်းကိုဘရောမှမခါစားပါကျွန်ုပ်ကိုမြန်၍ကွက်တော်မူသောကျွန်ုပ်ကသိရပါမည်သို့သောပြည်ထဲအရေးကပြက်လီတော်မည်အနာဂတ်မှာရာဇဝင်အဆက်ဆက်အမတ်တကာတို့ကစုစမတ်ပြုကုန်မည်အမတ်တိန်အယူလိုမပြုကုန်နှင့်ပုံကန်ချာနာသောမင်းသားဘက်ဝင်စားသောအပြည့်မရှိထီးပြူဆောင်သောအရှင်သခင်၌တစ္ဆာမြဲသောအပြည့်ရှိသည်အမတ်တိန်သည်ထီးပြူဆောင်မင်းကိုသာယုံရင်နေကြသည်ပုံကန်ချာနာသောမင်းသားတို့မစေမပါအကြံစီမပေးမဆက်မကက်ခြေသောကြောင့်အဲ့ဒီပုံကန်နဲ့မင်းသားသည်မင်းဖြစ်သူရောက်လျင်အမတ်တိန်တရားလေသည်ဆိုပြီးကျွန်ုပ်နင်းကိုအများမှတ်ယူကုန်တော်မူနောက်တွင်တပုံထသောတပုံတကံဘက်ဝင်စားသူများတော်မူထီးပြူဆောင်မင်းမှာမြဲသူနေပါတော်မူယဟန်ပုံနာတိုင်းသူပြည်သားတွေကပူပေတော်ကဖြစ်ကြတော်မူတိုင်းပြည်တွင်တမာရီတည်တော်မူမဟုတ်ထို့ကြောင့်ပြည်내အရေးပြတ်သောမည်လို့ကျွန်ုပ်လျှောက်ပါသည်ကျွန်ုပ်အားတပ်ပါကနာငုံသားစိန်မြေဆက်တိုင်းအောင်ကျွန်ုပ်၏ပုံမမာမှာထင်ရှားလေတော်မူလို့
Shin Lina Sane, shout Harley Barry. Panyanwele, a matin shouting Jago Jana B. Paloma, Masodaro Bene, they say Swane, Nili Barry. Mabaisiane, Megan Siroga, a matin Zagadi, a Jizaga Sense, a Tom Maladi. Tushin, a Joda Maga, now Naga, Yaswin Sasatra, a Joda Yasimi, Saga Hobedi, low shouting Jabari. Yasa Drega, a matin Yizagam Yane. Mabaisiaro, Megasi, Siaro Rue, shouting Jadoko, Senna Sinsen Bido. A matin Yeso di Saga, Mambiri. Anitara Saga Hobedi. Toshao Tabido Jalaga. Dure do Ashin the King at Tisaro Goda, Yemia Swane, Sautabido Jalaga. A matin di. Dinanya, Miami Gide, Jono Piwe, Premia Shedana Nile Duraja. Diganima Sabi, a matin Maniro, Sure Puego, Natimi di. Dali Mugole, Samia Sasi, Lu, Meno Mubari. Elilune, Joyin Jangi, Pedro Damia, Puemi, Majami Mabe, a matinga, Sheusa, Pedu Timitin, Kaya Libari. Arinama, the Tata Joyin, Pedro Darigole, Puejaruri, Timit Libari. Nilagan Serega, a matin Maniroco, Wane Angel, Tambu Sigabari. A matinga, Sagaja Mari, Jante Limayo Mahope, Nangay, Seye Mille, Shidu Piabari. Tuye, but then Kandako, Mia Josai, Damati. Longa to Paulo, Mjaga Rago, Jane, no, do ye usa cocamu swanico, tishi naimari. Tabi me, do ye come at ye, mojin tagayari, a pietacule, shigavari. Yasad read nata deca. Nete, dala mirago, mibiati yama miaupe, womenego, miale bari. Dala miro, yasad read mayne, season yoting, kayavari. Tabi, camero, banyang bigere, damoti lasso, sanatico, womenego, bebo, dala miro, tangani. A matingo, toyo tanga, sigavari. A shazadu, mibiaco, tamme, nizadu, pietetra. A matinga, simitana, labi mele. Mimi pietetra, ne salane, tanga yari, so be. A shiro bontema, bashibari. Pray them yashi. Dinima disabigere, zayali goro. Saisea, naibella, yasadre, shiro bonta. Saisea, upota, yamakoi, yasui pasani, saya uti unyo, mubem yane, twisoji, sore sao tegani, don't know this subbigarabe, pure parishing.